ဒီတစ်ခါမျှဝေခြင်းနဲ့အကြောင်းလေးကဘာလဲဆိုတော့ဒါအရန်ကောင်းတဲ့အချက်လေးတွေပေါ့နော်အဲ့တော့ဘာလဲဆိုတော့ကျွန်တော်ဒီ Alibaba Group ကိုတည်ထောင်နေเนาะတည်ထောင်ခဲ့တဲ့ Jack Ma ဆိုတော့တော်တော်များများသိပါတယ်။ Jack Ma ပြောခဲ့တဲ့စကားလေးပေါ့နော်။ဟောသူ့ရဲ့အတွေ့အကြုံအများသူပြောခဲ့တဲ့စကားလေးတွေကအရန်ကောင်းတဲ့ဘက်ကျွန်တော်ဒါလေးကိုဒါကိုယ့်ရဲ့ Facebook နဲ့ LinkedIn မှာမျှဝေထားတာရှိရပေါ့နော်။လွန်ခဲ့တဲ့နှစ်နှစ်ကျော်ကကျွန်တော်ရေးထားတဲ့ post လေးပေါ့နော်။အဲ့တော့သူကဘာပြောထားလဲဆိုတော့ဒီလူ6ယောက်ကိုသူကပြောတယ်။အဲ့လူ6ယောက်ကိုတွေ့ရင်နဲ့ဘယ်တော့မှလက်သွဲမဖြုံနဲ့တက်တက်လုံးပေါင်းပါလို့သူကပြောထားတယ်เนาะအဲ့တော့လူ6ယောက်ကဘာလဲပေါ့အဲ့တော့ဒီလူ6ကိုတက်တက်လုံးပေါင်းပါလို့သူကပြောထားတယ်နံပါတ်1ကဘာလဲဆိုတော့เนาะတင့်ကိုငွေချေးတယ်ငွေချေးတယ်ဆိုတာစိတ်ရင်းစေတနာနဲ့ချေးတာပြောတာเนาะအတိုးနဲ့ချီးပြီးတော့ပြဿနာချရအတိုးနဲ့ချီးပြီးတော့เนาะဟိုဟာဖြစ်တဲ့လူကိုပြောတာမဟုတ်ဘူးအတိုးမယူဘဲနဲ့เนาะဟိုသူ့မှာလည်းမချမ်းသာရဲ့ဈာတဲ့ရဟိုဈာတဲ့ရနေငွေချေးတဲ့ကူညီတဲ့လူကိုပြောတာเนาะတိတ်အရန်ချမ်းသာနေရဲ့လူကအတိုးနဲ့ချီတော့ပြောနေအောင်ဟုတ်เนาะဟုတ်ပြီအဲ့တော့တိတ်ကိုငွေချေးရဲ့လူအတိုးမပါဘဲငွေချေးအတိုးပါပေမဲ့လည်းအတိုးနည်းနည်းနဲ့အတိုးကိုယ့်ကိုအစဉ်ပြေးအောင်เนาะဟိုအခုညီတဲ့လူမျိုးကိုကျွန်တော်ပြောတာเนาะအဲ့တော့ပေးနိုင်တဲ့အဲ့မပေးနိုင်တဲ့အတင်းသမားလာတောင်းလာမတောင်းပြဿနာမရှာအစဉ်ပြေးမှပေးအဲ့လိုမျိုးလူမျိုးကိုဒါပြောချင်တာဟုတ်ပြီအဲ့တော့ဒီလိုလူမျိုးကိုရဲပါလို့ဆိုတော့တသက်လုံးပေါင်းမှာဘာလို့လဲဆိုတော့ဒီလူရဲ့ငွေကဟိုเนาะဒါဟိုသူ့ရဲ့ငွေကလည်းတန့်ရှင်းတယ်ဟိုတမအာတီဝါနဲ့ရှာထားတဲ့ငွေကိုချီးရပြောတာเนาะဟိုမတရားလုပ်ထားပြီးငွေအများကြီးချမ်းသာပြီးတော့ချီးတဲ့လူမျိုးတွေအတိုးနဲ့ချီးတယ်လို့ပြောနေတာပေါ့အဲ့တော့ဟိုသူချွေးနေစာနဲ့တကယ်ဟိုเนาะဟိုတမအာတီဝါနဲ့လုပ်ထားတဲ့ငွေကိုချီးတဲ့လူကိုတသက်လုံးပေါင်းပါတယ်အဲ့တော့သူ့ရဲ့ငွေတစ်ချက်တိုင်းကဘာလဲဆိုတော့သူ့ရဲ့เนาะပညာတွေအရေးချင်းတွေတမအာတီဝါတွေเนาะကျင့်ဝတ်နဲ့ညီစွာလုပ်လုပ်ခဲ့တယ်နော်တော့အလုတ်ခဲ့တဲ့ဒါငွေအတွက်ကိုဒါသူကိုယ်တိုင်တန်မှုထားရတယ်အဲ့တော့ကိုယ့်ကိုချီးရဲဆိုတာကိုယ့်ကိုလည်းဒါတန်မှုထားလို့နော်ဟိုချီးရဲဆိုတာတိဖို့လူရယ်အဲ့ဒါအတွက်ကျွန်တော်ရအဲ့ဒီငွေတစ်ချက်တန်ကိုတန်မှုထားပါအဲ့ငွေချီးတဲ့လူကိုလည်းတသက်လုံးပေါင်းပါလို့ပြောချင်တယ်အဲ့တော့နံပါတ်1ကပါလဲဆိုတော့ရရရောရောပေးကန်းတတ်တဲ့လူပေါ့အဲ့တော့ရရရောပေးကန်းတတ်ဆိုတာသူ့မှာကနော်ဟိုဂုံလူဂုံရှိလို့ဟိုသူများတွေကလာပြီးတော့နော်ဟိုကတော့လို့ပေါ်နေလို့ကျွန်တော်အရေးရောပေးရမျိုးထပ်စာရင်เนาะခုနပြောတဲ့လူမျိုးပေါ့เนาะကိုတမအာဇီဝါနဲ့လုပ်ပြီးတော့ကိုရဲ့ဒါတန်မိုးရှိတဲ့ပစ္စည်းကိုပေါ့เนาะဟိုကိုတန်မိုးထားတဲ့ပစ္စည်းကိုအလကားเนาะဟိုသူများနေမျက်လုံးအားရလုပ်လို့ပေးတဲ့ပစ္စည်းမျိုးမဟုတ်ဘဲနဲ့ကိုကိုယ်တိုင်တန်မိုးထားကိုကိုရဲ့ချွေးနေတာနဲ့ရတဲ့ပစ္စည်းကိုเนาะရောเนาะဟိုပေးတဲ့လူပစ္စည်းပေါ်လို့ပေးရပေါ့เนาะโอ้ดาตะเกวโอ้ดาตูตะผัดตาโอ้ฉิกขินโหลดาตันมุทาโหลไปเยลูสู่เยเลยปอเนาะดาตูก็ปิสีนี่ป้อโหลชันดาโหลไปดาหมอบุเนาะตูก็ไปกันส่นเจตตะอจิเสยชีดาผิดแต่ตัวอ่ะไอ้หลูนี่โหละตะตะลงป้องโหลบอกเลยไปกันส่นเจตตะอจิชีเลยจนว่าหลูไล่ไปกันส่นเจตตะล่ะสอไม่ชื่อโหเปียเนาะโหตะชูก็อยู่โหไปซินซาไปผู้กูจนว่าลงอ่ะမချိရလို့အများကြီးရတချို့ကတော့ပေးတော့ပေးရမယ်ဟိုပြန်ပြီးတော့ရယူလို့စိတ်နဲ့เนาะကျေးဇူးခံရှိတယ်ဆိုပြီးတော့အချိန်တန်ကတော့ပြန်ပြီးကျေးဇူးဆက်ရမယ်ဆိုတဲ့စိတ်ဝင်ရပေးတဲ့လူမျိုးတွေရှိတယ်တချို့ကြောင့်လည်းအခွင့်အရေးပြန်ယူမယ်ငါအခွင့်အရေးရဖို့အတွက်ဒါအခုချိန်မှာငါကเนาะထောင်မြင်လို့ရဆုံးတယ်ဆိုတဲ့လူမျိုးတွေကိုကျွန်တော်ပြောနေတာမဟုတ်ဒီဒီစကားတွေပါเนาะအဲ့တော့ဒါတိထားဖို့လိုတယ်ကျွန်တော်ပြောချင်တာเนาะအဲ့တော့ပေးကန်းစွန်ကျဲတဲ့လူတိုင်းကိုချီးတဲ့လူတိုင်းလို့ပြောနေတာပေါ့လူကိုမတူဘူးเนาะကိုကိုချီးတဲ့လူကဘယ်လိုလဲပေးကန်းစွန်ကျဲတဲ့လူကကိုကိုပေးရလို့ဆိုတာခုနကပြောပစ္စည်းပေါ်လို့เนาะအဲ့လိုမျိုးမဟုတ်ဘူးအဲ့တော့ကိုကိုတကယ်ကိုဒါကိုရဲ့ဒါသူ့ရဲ့ဒါတန်မှုထားတဲ့အရာကိုဒါပေးတယ်ဆိုတာဟာအဲ့လိုလူမျိုးကိုတသက်လုံးပေါင်းမှလို့ပြောချင်တာเนาะဘယ်တော့မှဒါလက်သွဲမဖြုတ်နိုင်လို့ပြောချင်တာเนาะအဲ့တော့အဲ့လိုလူမျိုးကိုတသက်လုံးမပေါင်းဘူးမပေါင်းဘူးလက်သွဲဖြုတ်ရင်တော့ဒါလူမိုက်ပဲလို့ပြောချင်တယ်เนาะဟုတ်ပြီနံပါတ်3ကဘာလဲဆိုတော့တင်ကိုရဲ့ဦးစားပေးတဲ့လူအများတဲ့ဦးစားပေးတတ်တဲ့လူအဲ့တော့ဘာလဲဆိုတော့ဒါကဘာလို့ဦးစားပေးလဲဆိုတော့အဲ့လူကအားနေလို့မဟုတ်ပေါ်နေလို့မဟုတ်မပေါ်လည်းမဟုတ်ငါအားလည်းမဟုတ်ဒါပေမဲ့เนาะအများတဲ့ဒါသူတစ်ဖက်သားတဲ့ကိုချင်းစာတက်လို့ဦးစားပေးပြီးတော့ဒါကိုအတ္တကိုခြေတမ်းမတင်ပဲနဲ့မျှဝေခံစားတတ်တဲ့အကျင့်ရှိတဲ့ဇယိုက်ရှိတဲ့လူအတွက်ဖြစ်တဲ့အတွက်ကိုအတွက်ဘယ်တော့မှနစ်နာနေရအကြောင်းမရှိဘူးအခုပြောတဲ့လူ6ယောက်ကိုဘာလို့တတ်လို့Jack Ma ကပေါင်းခိုင်းတာလေလက်သွေမျိုးကလည်းတော့ကို့အတွက်အကျိုးရုပ်စရာအကြောင်းမရှိတဲ့အတွက်မပေါင်းခိုင်းတာ။ဟုတ်ပေါင်းခိုင်းတာလက်သွေမျိုးခိုင်းတာ
เนาะကိုယ့်အတွက်ဘယ်တော့မှအကျိုးမရုပ်ဘူးအာကိုယ့်အတွက်အကျိုးမရှိရင်တောင်မှအကျိုးမရုပ်ရဘူးဆိုတာရှိရအကျိုးရှိတယ်ဆိုပိုတော့မှကျွန်တော်တို့ဒီလိုမျိုးကိုလက်သွဲမဖြုတ်သင့်ဘူးဆိုတာကเนาะဟိုဒါပညာရှိသူတော်ကောင်းတွေပြောခဲ့တယ်လို့ပညာရှိဟိုပညာရှိတဲ့လူကလည်းဒါကိုနားလေတယ်ပေါ့เนาะအဲ့လိုလူမျိုးဘယ်တော့မှလက်သွဲမဖြုတ်ဘူးဆိုတာသိဖို့လိုတယ်အဲ့တော့နံပါတ်4အချက်ကဘာလဲဆိုတော့เนาะကိုယ့်ရဲ့လုပ်ငန်းခွင်နဲ့အလုပ်တွေမှာအချိန်ကိုကျွန်တော်ရာเนาะဟိုကိုယ့်အလုပ်သူများအလုပ်ကိုကိုကเนาะဟိုလုပ်ပေးတယ်သူ့အတွက်ပို့ပြီးအလုပ်လုပ်ပေးတယ်ဆိုတဲ့လူမျိုးကိုလည်းကျွန်တော်ရာဒါလေးစားရမယ်ခုနကပြောလို့เนาะဘယ်တော့မှဒါအမြဲတမ်းပေါင်းပြီးလက်သွဲမဖြောဘူးပြောချင်တယ်အဲ့ဒါကဘာလဲဆိုတော့ဒီလူကလည်းဘာလို့အားလို့မဟုတ်ဘူးအလုပ်မှာဒါသူများထက်ပို့ပြီးတော့အလုပ်လုပ်ပေးတဲ့လူပို့ရဲဆိုတော့တော့ကိုယ့်ရဲ့လုပ်ငန်းခွင်ကိုယ့်ရဲ့အလုပ်ချိန်ထဲမှာဟိုပေါ့ပေါ့လေးနေပြီးတော့အချိန်ပိုလိုချင်လို့ဒါမှမဟုတ်ရင်လည်းเนาะအချိန်ပိုလိုချင်လို့ဒါမှမဟုတ်ရင်လည်းတခြားလူကြီးရှေ့မှာမျက်နှာလိုအရာလုပ်ချင်လို့အချိန်ပိုတွေဆင်းပြပြီးတော့เนาะဟိုလုပ်ငန်းကိုယ့်ရဲ့အလုပ်ချိန်ထဲမှာပြီးမဲ့ဟာမပြီးအောင်အချိန်ဖြုံးပြီးတော့မှဟိုမျက်နှာလိုအရာလုပ်ချင်လို့အချိန်ပိုတွေလုပ်အဲလူတွေရှေ့မှာလုပ်ပြနေလူမျိုးကိုကျွန်တော်ပြောနေတာမဟုတ်ဘူးတကယ်ကိုအလုပ်ချိန်မှာလည်းအပြေးပွားလုပ်ပြီးတော့မှเนาะတကယ်ကိုအပူလုပ်ပေးတယ်เนาะငွေတော့မဟုတ်ပဲနဲ့เนาะဒါသူများဟိုတခြားကိုယ့်ရဲ့လုပ်ဖို့ကံရွယ်တွေတတ်တာအောင်เนาะဟိုအဲ့လိုမျိုးကျွန်တော်လုပ်ပေးတဲ့လူမျိုးကိုပြောတာဖြစ်တယ်เนาะเนาะအဲ့ဒါနဲ့ပတ်သက်ပြီးနည်းနည်းတော့ခေါင်းထဲမှာတေချာတော့ကျွန်တော်တို့မှတ်ထားဖို့လိုတယ်ပေါ့เนาะတေချာသိဖို့လိုတယ်เนาะအကုန်လုံးကိုရောကောသောကောအကုန်လျှောက်ပြီးတော့ကျွန်တော်တို့ကလုပ်လို့မရဘူးเนาะအကုန်လုံးတိတိကျကျကျွန်တော်ပြောပြနေရဖြစ်တယ်အဲ့တော့ဒီအလုပ်ချိန်မှာအပူလုပ်ပြီးလုပ်ပေးတဲ့လူကအလုပ်တွေပိုလုပ်ပေးပြီးတော့သူများအသက်ကိုเนาะတိတက်တဲ့လူကဘာလဲဆိုတော့သူကနော်အဲ့လိုလူမျိုးလည်းတသက်လုံးပေါင်းပြီးလက်သွဲမဖြုတ်ပါနဲ့လို့ Jack မှာပြောရခြင်းကြီးပဲကြာပါတော့အဲ့လူတွေကငအားတွေမတုံးတယ်မဟုတ်ဘူးတိတက်တဲ့လူဖြစ်လို့ကိုချင်းစာတတဲ့လူတွေဖြစ်လို့ဒါကျွန်တော်ရတသက်လုံးပေါင်းပြီးတော့လက်သွဲမဖြုတ်ပါနဲ့လို့ပြောချင်တာဟုတ်ပြီနံပါတ်5ကဘာလဲဆိုတော့ဆိုလဖေးဆိုင်တိုင်းမှာစားတော့တိုင်းမှာစိုင်းတိုင်းမှာဆိုရင်လည်းနော်ငွေကိုတငယ်ချင်းပိတ်ဆွေတွေမှာငွေကိုရှင်းတယ်အရင်ဆုံးရှင်းတယ်ဟုတ်တော့အဲ့လိုမျိုးတောင်းတော့ကိုတာဝန်ယူရဲပေါ့နော်ကိုဟိုတာဝန်ရမဟုတ်ကိုပတ်စံရှင်းပြီးတယ်အစားအသောက်တို့လည်းကိုကအရင်ဆုံးရှင်းတယ်နော်တက်နိုင်တမျှကိုရှင်းတယ်အကုန်မရှင်းနိုင်တော့တက်နိုင်မှာပါဝင်ပြီးရှင်းပေးတဲ့လူမျိုးကိုလည်းကျွန်တော်ကတမှုထားအမြဲပေါင်းမယ်ဆိုတာကအမြဲတမ်းသူ့ချက်နဲ့ကတ်စားလို့ရလို့ပြောနေရမှာမဟုတ်ဘူးနော်အဲ့တော့ဘာဖြစ်လို့လဲဆိုတော့အဲ့လိုအမှလည်းကျွန်တော်ရှိရငွေရှင်းတဲ့လူတိုင်းမှာကနော်ပတ်စံလေးမတရားတွေပေါ်နေလို့ရှင်းတာတော့တိတ်ပြီးကျွန်တော်မပြောချင်ဘူးပေါ့နော်ဟော၎င်းနေပတ်စံတွေကိုမတရားတွေရနေပြီးမဟုတ်မတမာနေနေနဲ့ရနေတဲ့လူမျိုးတွေတိတ်ချမ်းသာလို့ရှင်းတာတွေကိုကျွန်တော်မပြောချင်ဘူးအဲ့တော့တိတ်လည်းမချမ်းသာဘူးတမာအာဇီဝါနဲ့နော်ကိုယ်မှလည်းအရင်ချမ်းသာတယ်မဟုတ်ပေမဲ့တက်နိုင်တဲ့များကျွန်တော်တို့ဒီရှင်းပေးတဲ့နော်အစားတဲ့နေရာမှာပါဝင်ရှင်းတဲ့ဥဥဆိုတာအရင်ရှင်းပေးတဲ့လူမျိုးကိုလည်းကျွန်တော်ရပါလဲဆိုတော့နော်တသက်လုံးပေါင်းပြီးရောကျွန်တော်တို့တသက်လုံးလက်သွဲဖြုတ်ပါနဲ့လို့ပြောချင်တဲ့ကြီးကြပါလဲဆိုတော့နော်သူကဒီလူတစ်ယောက်ကိုငွေထပ်ပို့ပြီးတန်ဖိုးထားလို့ဆိုတာကျွန်တော်သိရမယ်နော်သူကငွေမပေါ်ဘူးဒါပေမဲ့လူတစ်ယောက်ကိုနော်မိတ်ဆွေကိုငွေထပ်တန်ဖိုးထားတဲ့လူတစ်ယောက်ဖြစ်တဲ့အတွက်နော်ဒီလူကိုတော့တန်ဖိုးပြန်ထားမယ်နော်တသက်လုံးပေါင်းပြီးလက်သွဲမဖြစ်ပါဘူးပြောချင်တာပေါ့နံပါတ်6ကသာပါလဲဆိုတော့နော်ကိုယ်ကိုကိုညီတတ်တဲ့လူအော်ကိုင်းနေတဲ့ဆိုတာခုနကဒါရှိမှပြောတဲ့စကားထပ်ပြောမယ်။ကိုင်းနေတဲ့ဆိုတာကျွန်တော်မျက်နှာလိုအားရတယ်။နော်တခုခုကိုလိုချင်လို့ဥပမာဒီလူတယောက်ကိုနော်ဟိုကိုကကိုင်းနေတဲ့အချိန်အပြင်တစ်ချိန်ငါ့ကိုပြန်ကိုင်းနေမယ်ဆိုရဲ့ရည်ရွယ်ချက်နဲ့နော်ကျေးဇူးပြုတယ်ပေါ့ဗျာ။နော်အဲ့တော့နောက်ခုကျတော့ဗျာကိုကကိုင်းနေတဲ့အချိန်အပြင်နော်ကိုကပြန်ပြီးတော့ဒီရယူလိုစိတ်နဲ့ပေါ့နော်ငါ့ကိုရာထူးတိုးပေးမလားနော်ငါ့ကိုရာထူးတိုးပေးမလားလာတာတိုးပေးမလားငါ့ကိုပြန်ကူညီရမယ်ဆိုတော့စိတ်မျိုးနဲ့ကူညီရဲ့လူကိုပြောနေတာမဟုတ်ဘူးတကယ်ကိုနော်ဟိုစိတ်ရင်းစင်စရာနဲ့နော်လိုအပ်တဲ့အခါမှာကူညီတဲ့လူမျိုးကိုကျွန်တော်ပြောတာအဲ့လိုလူမျိုးတွေဘာလို့တသက်လုံးပေါင်းမှာနော်အဲဆိုတော့သူကစိတ်သားမှန်တယ်လို့သူကကျတော့ကူညီတယ်ဒါပေမဲ့ကိုယ့်ကိုပြန်မကူညီတဲ့အခါကျရင်ဒီမဟုတ်တာတွေပြောနေကိုယ်ကမှပြန်ပြီးဟိုကိုရမှာမဟုတ်တာရေပြောမယ်စော်ကားမယ်မကျေနပ်ဘူးပေါ့နော်ဟိုအဲ့လိုမျိုးတွေလူမျိုးဆိုတာစိတ်မှန်မှန်တဲ့လူမျိုးပဲအဲ့လိုမျိုးလူကိုပြောတာမဟုတ်စိတ်မှန်တဲ့လူမျိုးတကယ်ကိုကူညီတဲ့လူမျိုးကိုကျွန်တော်ရာနော်ဘာဖြစ်လို့သူကကူညီတာလဲဆိုတဲ့အခါကျတော့နော်ကို့ကိုမကူညီလဲရတယ်မကူညီရင်းအားဖြင့်ဒါမိတ်ဆွေကိုတကယ်လို့ဒါခင်မင်းရင်းနှီးလို့ဖြစ်တယ်နောက်ခုကျတော့နော်ဟိုကူညီရဆိုတာတုံးလို့အားလို့တော့မဟုတ်ဘူးခုနကပြောလို့တကယ်လို့ဒါလူတစ်ယောက်ကိုလူလိုမ
ဟိုဘယ်တော့မှလက်တွဲမဖြုတ်ပါနဲ့အများအမ်းပေါင်းပါလို့ဆိုပြီးဒီလူ6မျိုးကိုကျွန်တော်ရာเนาะဟိုဂျက်မာကဒါเนาะအများအမ်းပေါင်းပါလက်တွဲမဖြုတ်ပါနဲ့လို့ဒါပြောတာဖြစ်တယ်အဲ့တော့ကျွန်တော်တခုချင်းစီပြန်ပြီးတော့နောက်ဆုံးအနေနဲ့เนาะနိဂုံးချုပ်တဲ့နေပြန်ပြောရင်ပါလေကိုကိုငွေချေးပေးတဲ့လူရရရရကိုကိုပေးကန်းစွန့်ကြဲတဲ့လူကိုကိုဦးစားပေးတဲ့လူဦးစားပေးတဲ့လူနောက်ခုကျတော့လုပ်ငန်းခွင်မှာဖြစ်ဖြစ်အလုပ်ကိုပို့ပြီးတော့လုပ်ပေးတဲ့လူလုပ်တဲ့လူเนาะတည်တတ်တဲ့လူနောက်ခုကျတော့ဟိုငွေရှင်းတဲ့လူเนาะငွေကိုအရင်ဆုံးရှင်းတယ်စားတော့ဆိုင်မှာရှင်းတဲ့လူเนาะတတ်နိုင်တဲ့များရှင်းတဲ့လူနောက်ခုကျတော့ကိုကိုကုညီတဲ့လူအဲ6မျိုးကိုကျွန်တော်ရာเนาะဘယ်တော့မှလက်တွေမဖြုတ်ပဲတတ်တလုံးပေါင်းပါเนาะသူကဒါ check မှာပြောတယ်ဒါလေးကလည်းဒါအရန်ကြိုက်လို့ကျွန်တော်နည်းနည်းရေးပြီးတော့ဒါတော့ပြန်ပြီးတော့ဒါ share ထားတယ်ဒါကိုကျွန်တော်ကဒါ video နဲ့ပြန်ပြီးတော့ပြောထားတာဖြစ်တယ်ဒီကျေးဇူးအများကြီးတင်ပါတယ်